အားလုံးပဲမင်္ဂလာပါရေဝရှမ်းလီမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အော်တိုဗာလာ19ရက်နေ့ဒီနေ့မှာတော့အကြမ်းတ်ခေါင်းဆောင်ဂျပုကစစ်ရှုံးနေတဲ့သူပီပီဂေယောင်ကရန်တွေထပြီးတော့អော်လိုက်ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကမြို့တွေကိုတမျိုးပြီးတမျိုးသိမ်းလိုက်အကြမ်းတ်ဖက်စစ်ခွေးတွေစစ်ကန်းတွေကိုအတကုံကျုံးနေလိုက်တာဒီနေ့မှာကျွန်တော်ရဲ့မိဘတွေဝန်တာကုံယူပွဲအဖြစ်ပန်းဝါမြို့သိမ်းတိုက်ပွဲအကြောင်းတွေကိုကြားသိပြီးဖြစ်မှာပါဗျကျွန်တော်ကလက်ရှိတိုက်ပွဲတွေရဲ့နောက်ဆုံးရအခြေအနေတွေကိုတင်ပြသွားမှာဒါနဲ့ကျွန်တော်ရဲ့မိဘတွေပြုံးလင်မှာလက်ကျန်စစ်ခွေးမိသားစုတွေနဲ့ဝန်ထမ်းတွေစောစောစီစီထပြီးတော့ပြေးနေကြပါလားမနေ့စောပိုင်းထပြီးတော့ပြေးနေတယ်ဆိုတော့ morning exercise များလားပေါ့မဟုတ်ပါဘူးဆိုတော့ဒီအကြောင်းတွေကိုကျွန်တော်ရဲ့မိဘတွေသတိရမှာဖြစ်တယ်ဗျနောက်တဲ့ဒင်းတပုတ်မှာတော့ကျွန်တော်တို့ကိုဝင်တဲ့အမျိုးသမီးဖိုက်ကြီးတဲ့ကိုရဲဆက်ဆက်ဘိုက်ကိုခွဲဥကိုဆွဲထုတ်ပြီးတော့မျက်နှာကိုပါဓာတ်နဲ့မှုံပြီးတော့တက်ဖြတ်သွားတဲ့အကြမ်းဖက်စစ်ခွေးတွေရဲ့အကြောင်းကိုကျွန်တော်တင်ပြပေးပါမယ်ဒါကြောင့်ဒီကိရဲ့ဒင်းတွေမှာတော့ကျွန်တော်တို့ဝမ်းတာစရာဂုံယူစရာတွေအပြင်အကြမ်းဖက်စစ်ခွေးတွေရဲ့ရုပ်မှာရိုင်းဆိုင်မှုတွေကိုကြတိရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုစုံနေလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူချင်းစီတိုင်းကိုလေးစားဖိတ်ခေါ်လိုက်ပါစေကျွန်တော်ရဲ့မိဘတို့စစ်မြေပြင်မှာကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့အခြေအနေဟာအကြမ်းဖက်ဖက်စစ်ခွေးတွေရဲ့ရုပ်မှာရိုင်းဆိုင်မှုတွေကိုကျွန်တော်တို့မိဘတွေနေ့စဉ်ကြားတွေ့နေရမှာဆိုတော့စစ်ရှုံးကောင်စီ PP သူတို့ဆုံးရှုံးသွားတိုင်းအချက်ပြေလေရင်တွေနဲ့ပတ်ပြီးတော့ဘုံချဲနေတာကိုလည်းကျွန်တော်ရဲ့မိဘတွေတွေ့မြင်ရမှာဖြစ်တယ်။ဒါဆိုရင်တော့ကျွန်တော်တို့လက်ရှိမြို့ပြဒေသတွေနဲ့ကျွန်တော်တို့ခြေရွာတွေဟာစစ်မြေပြင်ဖြစ်သွားရင်ကျွန်တော်တို့တိဆောက်ရေးကို၅နှစ်အတွင်းနဲ့ဒီထက်ပုံမကောင်းမွန်အောင်တိဆောက်လို့ရတယ်။ဒါပေမဲ့ကျွန်တော်တို့အားလုံးစစ်ကြုံဖြစ်သွားရင်တော့နောင်နှစ်ပေါင်း50ကျော်သည့်အတိုင်အောင်ကျွန်တော်တို့စစ်ကြုံအနေနဲ့ဆက်ပြီးတော့ခံရအောင်မယ်ဒီတက်လဲပို့ပြီးတော့ကြာသွားနိုင်တယ်ပထမဦးစွာကျွန်တော်ကကျွန်တော်ရဲ့မိဘပြည်သူတွေနဲ့ရဲဘော်ရဲဘက်တွေကိုထင်သာမြင်သာစွာအသိပေးနေခြင်းဖြစ်တယ်ကျွန်တော်မျိုးပြတယ်ကျွန်တော်ခြေရတယ်ကျွန်တော်ဘုံခြေခံရတယ်ဒါကလည်းကျွန်တော်ဖက်စစ်ခွေးရဲ့လုံနေချပုံစံဟုတ်ပြီကျွန်တော်အဲ့နေရာတွေကိုဒီချက်ပိုကောင်းအောင်ပြင်ဆင်ကြမယ်ကျွန်တော်လမ်းမဆက်တွယ်ရေးတွေကျွန်တော်တို့မီးယားရှိမှုတွေကျွန်တော်တို့စိုက်ပျိုးရေးအတွက်အခြေခံနည်းစနစ်တွေအပြင်အခြားသောဖွံ့ဖြိုးတိုးတက်မှုအတွက်လှုပ်ဆောင်မှုဟာ၅နှစ်မကြာပါဘူးဗျကျွန်တော်တို့လှုပ်ဆောင်နိုင်တယ်ဆိုတာကိုလည်းပြသဖို့အစဉ်စဉ်ဖြစ်နေပါတယ်ဟုတ်ပြီလက်ရှိအကြမ်းဖက်စစ်ခွေးကတော့ဂေယောင်ဒရန်နဲ့တေကန်ဒီထအော်လိုက်တိုင်းကျွန်တော်တို့မြို့တွေတမျိုးပြီးတမျိုးတိုက်ခတ်သိမ်းပိုက်လိုက်တယ်ဆိုတာကိုကျွန်တော်အရှိကဗီဒီယိုတွေမှာကျွန်တော်ရဲ့မိဘတွေကိုကျွန်တော်ကြုံပြီးတော့ပြောခဲ့ပြီးသားပန်ဝါမြို့ကို KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစစ်ကြောင်းချီသွားပြီလို့ကျွန်တော်ပြောလိုက်တဲ့ကပန်ဝါမြို့ရပြီလို့လည်းကျွန်တော်ထပ်ပြီးတော့ပြောခဲ့တာကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ဗီဒီယိုကြည့်နေတဲ့သူတွေအမှတ်ရအောင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ပန်ဝါမြို့မှာရှိတဲ့ပြည်သူစစ်ခေါင်းဆောင်စခုံတည်ရင်ရဲ့စစ်မိတ်ဆိုတဲ့အမည်ပေးစာလူလူရည်စားစာလူလူအဲ့ဒီစာကိုလည်းပြေးပြီးတော့အမှတ်ရမိပါတယ်ဆိုတော့နေကြာဆောင်တက်တစ်3931တစ်3932တစ်3933ငါတို့ရဲ့မြေကိုတလက်မမကျူးကျော်မခံစင်းနဲ့ဝင်းရောက်လာတဲ့ကျူးကျော်သူတွေကိုလည်းပဲလုံးလုံးဝင်းရပိတ်ဆို့ပြီးတော့ပြက်ပြက်သားသားချိန်ပုံးကြဟေးလို့ကျွေးကြော်ခဲ့သူကြီးစိတ်တော့မကောင်းဘူးအဲ့တော့အဲ့လိုကျွေးကြော်ခဲ့တယ်အဲ့လိုအော်ဟစ်သွားတော့အခုဘာဖြစ်သွားလဲဗျာ KIA ကသူ့ရဲ့ပိုင်ဆိုင်မှုတွေအကုန်လုံးကိုချိတ်ပိတ်လိုက်ပါပြီဒါအပြင်ဒီနေ့မှကျွန်တော်ကချင်ပြည်နယ်ပန်ဝါမြို့ဆွောက်သွားတဲ့အတွက်ကျွန်တော်ရဲ့မိဘပြည်သူနဲ့ရဲဘော်ရဲဘက်တွေကျွန်တော်ရဲ့ပုံစံအတိုင်းပဲအတူတူကြွေးကြော်ကြစို့ Ready 3 2 1 Go ပန်ဝါမြို့ဆိုးအောင်ဟုတ်ကဲ့ပါ
ဒီအခြေအနေဟာအချမ်းဘတ်ခေါင်းဆောင်ဖက်စစ်တက်ယူပြီးတော့သိတယ်ဆိုတော့ဒါကြောင့်ကျွန်တော်ပြောနေတယ်ကျွန်တော်မြင်ပါတယ်ကျွန်တော်ပံဝါမျိုးကိုခြိတက်နေပြီဆိုရဲကအဲ့ဒီမှာရှိတဲ့ထောက်ဝက်နေပါတော့အချမ်းဘတ်ဖက်စစ်ခွေးတွေနဲ့စီးပွားရေးပဲလှုပ်တက်တဲ့သူတွေပြီးတော့ပြည်သူကိုအာဏာတွေလက်နက်တွေနဲ့ပဲချိတ်ချောက်ပြီးတော့ပြစားပြီးတော့လှုပ်ရှားတဲ့ကောင်တွေတဝက်ကျော်ကပြေးသွားပြီလို့ကျွန်တော်ပြောခဲ့ပြီးသားဗျာတကယ်တိုက်မယ်ဟစ်ဆိုတဲ့အချိန်မှာစစ်ကိုစစ်နဲ့တူအောင်မတိုက်ရဲတဲ့သူတွေပြီးတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော် ERO တပ်ဖွဲ့ဝင်တွေရဲ့ပြင်းထန်တဲ့ထိုးစစ်ကိုခံစားဘူးတဲ့ငစမှုကောင်တွေအကုန်လုံးထွက်ပြေးပံဝါမျိုးသိမ်းတိုက်ပွဲမကြာလိုက်ပါဘူးဒါကလက်ရှိအခြေအနေအမှန်ကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြနေတာဆိုတော့ပံဝါမျိုးကိုတိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်မှာအကြမ်းဖက်ဖက်စစ်ခွေးဖက်ကလည်းတုံ့ပြန်မှုတွေရှိလာတယ်ပြီးတော့တရုတ်ဘက်ကလည်းတုံ့ပြန်မှုတွေရှိလာတယ်ဆိုတော့အကြမ်းဖက်ဖက်စစ်ခွေးပီရုပ်မှရိုင်းဆိုင်စွာနဲ့ကျွန်တော်တို့ဒါသူတို့စစ်ရှုံးတဲ့နေရာတွေကိုဘုံကျဲတယ်ဆိုတာကတော့ပြောစရာအကြောင်းမရှိဆိုတော့ဒါအပြင်လိုက်စားဌာနချုပ်အနီးထိပါသွားပြီးတော့ဘုံကျဲလိုက်သေးဆိုတော့တရုတ်မြန်မာနေဆက်စီးမှာရှိတဲ့နေရာဖြစ်တဲ့ခါကျတော့တရုတ်ကလည်းပဲမိကြီးလေးတွေဖောက်ပြီးတော့လှန့်ထုတ်လိုက်တယ်ဆိုတော့ဒီအချိန်တွေဟာကျွန်တော်တို့အချင်းလွတ်လည်ရေးတက်မလို့ KIA ကသိရှိပြီးသားပါဟုတ်ပြီတရုတ်ကမိကြီးလေးတွေဖောက်ပြီးတော့ဒါပေါ့ပြစ်ပြီးတော့လှန့်လိုက်တဲ့အချိန်မှာတော့သူရဲ့တိုက်တွေရှင်တွေကကမန်းကရန်နဲ့ခွေးပြဝပြေးထွက်ပြေးသွားတယ်ဆိုတာကိုဒေတာကန်ပြည်သူတွေကရုပ်တံဗီဒီယိုနဲ့တကွတက်သိထုတ်ဖော်ထားတဲ့ဗီဒီယိုဖိုင်ကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါဆိုတော့ထိအောင်ပြင်တော့ထိတာပေါ့ဗျာကျွန်တော်ရဲ့မိဘတွေစဉ်းစားပါထိအောင်ပြင်ရင်တော့ထိတာပေါ့ဗျာဆိုတော့ထိအောင်ပြစ်တာလား၆လှန့်ပြီးတော့ပြစ်တာလားဆိုတာကိုဗီဒီယိုဖိုင်မှာကြည့်ပြီးတော့သုံးသပ်ပေးပါ Telegram မှာ comment ရေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ကရေဘော် share လေးရေဘော် share family group ရှိပါတယ်ဒီ family group မှာလည်းကျွန်တော်အမြဲမပြတ်ဆွေးနွေးနေကြပါဟုတ်ပြီကျွန်တော်ပံဝါကိုတိုက်ခိုက်သိမ်းပိုက်ပြီးအချိန်မှညာတွင်းချင်းမှာပဲเนาะကျွန်တော်ရေးမိပါတယ်တရုတ်ရဲ့ထုတ်ပြန်ကြေညာချက်ဆိုတော့တရုတ်ရဲ့အမိန်တကောကြီးရဲ့စကားတွေပေါ့ဗျာဆိုတော့ကျွန်တော်တို့ကချင်နဲ့ကချင်နေဆက်စီးတောက်ချောက်မှာရှိတယ်တရုတ်ရဲ့ကုံတွယ်တဲ့လမ်းချောင်းတွေအကုန်လုံးကိုပိတ်သိမ်းလိုက်ပါပြီဆိုတော့အဲ့ဒီထုတ်ပြန်ကြေညာချက်တွေပြီးတော့အဲ့ဒီအတန်တွေကိုကြားနေတဲ့အချိန်မှာပဲမနက်9နာရီနဲ့12နာရီဝန်းကျင်အချိန်ထိကိုတော့အဲ့ဒီ gate တွေကလုံးလုံးပိတ်ထားတာကိုတော့ကျွန်တော်မတွေ့ရသေးဘူး12နာရီကျော်တဲ့အချိန်မှာစတင်ပြီးတော့အသက်ဝင်သွားတဲ့ပုံစံမှာဆိုတော့အဲ့ဒီနေဆက်စီးတောက်ချောက်မှာရှိတယ်သူတို့တရုတ်နိုင်ငံသားတွေစီးပွားရေးလုပ်ငန်းရှင်တွေပြန်ပြီးတော့တရုတ်ထဲကိုဝင်မယ်ဆိုရင်ဝင်လို့ရအောင်ခိတ္တခဏဖွင့်ထားတဲ့ပုံစံမျိုးပါဟုတ်ပြီကချင်ဒေသမှာရှိတယ်ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့ကချင်ညီတော်တွေကျွန်တော်တို့ရဲ့မောင်တော်တွေကျွန်တော်တို့မိသားစုတွေကရောဘလို့တုတ်ပြန်လာတယ်ထင်တယ်ကျွန်တော်မိပါသူတို့လက်ရှိနေဆက်စီးမှာရှိတယ်ကျွန်တော်ကုန်သွယ်ရေးလုပ်ငန်းတွေကိုကုန်သွယ်ရေးဂိတ်တွေကိုပိတ်လိုက်တော့ငါတို့ဟာလည်းပဲငါတို့ထုတ်ကုန်တွေနဲ့အချင်းချင်းဖလှယ်ပြီးတော့ငါတို့ရဲ့ခြေောက်မှာငါတို့ရက်တီယုံပဲပေါ့တဲ့ရှင်းပါလေကျွန်တော်တိုင်းတိုင်းညီကူမောင်မတွေအကုန်လုံးကနေဆက်စီးမှာရှိနေတဲ့အချိန်ပြီးတော့လက်ရှိအဲ့ဒီမှာရှိတဲ့အချင်းချင်းတွေနဲ့ပြီးတော့တစ်ဖက်နိုင်ငံရဲ့သဘောထားတွေကိုသူတို့ကလည်းသိတယ်ဒါကြောင့်လည်းသူတို့စီကထွက်လာတဲ့အတန်လေးကအရန်ကိုမိုက်တယ်ဒါကကျွန်တော်လူမျိုးကိုချစ်တဲ့စိတ်ဒါကသူတို့ပြည်နယ်ကိုချစ်တဲ့စိတ်ဒါတွေဟာဒီကနေ့ပြန်ပြီးတော့ကြားနေရတာဟုတ်ပြီငါတို့ကိုအနိုင်ကျင့်ပြီးတော့သူတို့တွေဂိတ်တွေကိုပိတ်ချင်နိုင်ပိတ်လုချင်နိုင်လုပြီးတော့လက်ရှိစစ်ပွဲတွေဖြစ်နေတဲ့အချိန်မှာလည်းပဲနေဆက်စီးတောက်လျှောက်ကြီးကိုပိတ်ပြီးတော့စပေးရှောင်းဝင်လုံးဝမပေးတဲ့တရုတ်အကြောင်းကိုသိတဲ့အတွက်ငါတို့စိုက်ပျိုးရေးငါတို့အသီးနှံငါတို့ထောက်ပံ့တွေကိုငါတို့ချင်းချင်းဖလှယ်ပြီးတော့ငါတို့ဒီတော်လန်ရေးကိုအဆုံးတိုင်ပါဝင်ဆင်နွှဲကြပါစို့အဲ့တော့ကျွန်တော်တို့ပြည်သူကကြောက်သွားရောလားအရှိမဦးစာကုန်တိတ်ရင်ရဲ့စစ်မိန်ပေးစာထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ပြည်သူကကြောက်သွားရောလား
နောက်ဆုံးသူ့ရဲ့ပိုင်ဆိုင်မှုတွေကို KIA ကချိတ်ပိတ်လိုက်တာပဲဖတ်တယ်ဟုတ်ပြီကျွန်တော်ရေးပြပါတယ်တရုတ်ရဲ့အဓိကရည်ညွှန်းချက်ကကျွန်တော်နောက်ဆုံးသိထားရတဲ့သတင်းအချက်အလက်ရဆိုရင်ကျွန်တော်တို့ဗမော်မြကြီးနားကို KIA ကထပ်မံပြီးတော့တိုက်ခိုက်မသိမ်းပိုက်ဖို့အတွက်ဖိအားပေးနေခြင်းဖြစ်တယ်လို့ကျွန်တော်သိရှိထားပါတယ်ဆိုတော့ဒီလိုသတင်းတွေထပ်ပေါ်လာတဲ့အချိန်မှာကျွန်တော်တို့အတွက်ကထူးဆန်းလို့နေလားလို့ကျွန်တော်တို့အတွက်ကတော့ထူးဆန်းမှုလုံးဝမရှိဘူးကျွန်တော်မြင်ပါတယ်ကျွန်တော်အရှိမရှမ်းမဆက်စင်ရေးမှလည်းကျွန်တော်တို့တက်တေတွေအများကြီးနဲ့တာဒကားတွေအများကြီးတိကျရပြီးသွားပြီအဲ့ဒီမှလည်းပဲကျွန်တော်တို့ရက်သွားတဲ့ဆက်စင်ရေးနှောင့်နှေးသွားတာကျွန်တော်တို့တစ်ချက်မှမရှိဘူးထုံလီကောင်မဲ့ KIAPDF ကချင်လွတ်လည်ရေးတက်မလို့ပေါ်တည်တည်မဟုတ်ဘူးကျွန်တော်မြင်ပါတယ်ပေါ်တည်တည်မဟုတ်ဘူးကျွန်တော်တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေထဲမှာကိုပိုင်လက်နက်ကိုထုတ်ယူနိုင်တဲ့တော်လန်သောတပ်ဖွဲ့ပြီးသွားရင်လက်ရှိနိုင်ငံရေးနဲ့စစ်ရေးကိုပါပူးတွဲပြီးတော့အကောင်းဆုံးကြော်ဖြတ်နေခဲ့တာအခုချိန်ထိအကြမ်းဖက်ဖက်စစ်ခွေးရဲ့စစ်ကမ်းပေါင်း200ကျော်နဲ့မြို့ကြီးပေါင်းမြောက်များကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့ KIA ကမြကြီးနာကိုမကြခင်ရောက်လာဆိုတော့အကြမ်းဖက်စစ်ခွေးနဲ့ပတ်သက်တဲ့သူတွေကကြိုပြီးတော့ပြေးကြကြိုပြီးတော့ရှောင်ကြပေါ့ဒါကတော့သူတို့ရဲ့ပုံစံရှောင်ရင်းရှောင်ရင်းပြေးရင်းနဲ့သူတို့ဟာကြွက်လောက်ရှိတဲ့ကြွက်တွင်းထဲမှာပဲပိတ်မိပြီးတော့နောက်ဆုံးပြည်သူကဘယ်လိုပြစ်ဒဏ်ချသွားမလဲဆိုတာကစိတ်ဝင်စားဖို့အရန်ကောင်းနေပါတယ်ဟုတ်ပြီဒါကြောင့်လည်းပဲကျွန်တော်တို့ပြည်ဝန်လင်မှာမနဲ့စောကြီးထပြေးနေတဲ့သူတွေအများအပြားပိတ်မိနေတဲ့သူတွေကလည်းအများအပြားတောင်ခမ်းမှာရှိတဲ့အကြမ်းဖက်စစ်ခွေးတွေအကုန်လုံးကဝင်းရဲ့ပိတ်ဆို့မှုတွေကြားတွေမှာတေအန်ဆက်ဆက်ပင်မှုဆက်ဆက်အချိန်နေဆိုတော့မြေပြင်ကနေတော့ပြေးလို့နေတဲ့စစ်ကြောင်းတွေကလည်းပဲရစရာမရှိအောင်စုပ်ပြတ်တက်သွားတဲ့အကြောင်းကိုကျွန်တော်ကပြောချင်တာဗျဟုတ်ကဲ့ပါအဲ့ဒီမှာရှိတဲ့လက်ရှိနောက်ဆုံးရအချိန်တွေရဆိုရင်ကျွန်တော်တို့စစ်ခွေးဗျူဟာမူကြီးရဲခေါင်ပြီးတော့တရင်မှုဒုဗုံမူကြီးဟုံးတော့တေကန်နိဆက်ဆက်ဆန့်ငင်ဆန့်ငင်ဖြစ်နေတဲ့အကြောင်းပါဆိုတော့ဒါတွေကချိန်နဲ့တပြိုင်နက်တည်းမှာဖြစ်ပေါ်နေတဲ့တိုက်ဆိုင်မှုမဟုတ်ဘူးကျွန်တော်ပြောပါတယ် KIA ရဲ့ဖုံးစစ်အတွင်းမှာဆန့်ငင်ဆန့်ငင်ဖြစ်နေတဲ့ viewer မှုတွေရောတရင်မှုတွေအကုန်လုံးတေကန်နိအချိန်မှလက်နဲ့ချတာအော်သူတို့ရဲ့စကွေးမိသားစုတွေကိုလည်းကျွန်တော်ပြောချင်ပါတယ်ဘာမှမစိုးရင်ပါနဲ့ဘာမှမစိုးရင်ပါနဲ့ဒါစကွေးပြူအောင်မူကြီးရဲခေါင်ရဲ့မိသားစုတွေလည်းကျွန်တော်ပြောချင်ပါတယ်မစိုးရိမ်ပါနဲ့ပြီးတော့တရင်မူဒုဗိုလ်မူကြီးဖုံးအောင်ရဲ့မိသားစုတွေနဲ့ဆွေတော်ရှစ်တောင်းမျိုးတော်အပေါင်းတွေလည်းလုံးလုံးမမစိုးရိမ်ပါနဲ့ဘာဖြစ်လို့လဲသူတို့ကတော့တိမ်ပါပဲကျွန်တော်ကြိုပြီးတော့ပြောရတာပါစိုးရိမ်နေလို့လည်းအပူပဲအပူပဲကျွန်တော်ဟန်ပြီးပါတယ်သူတို့ကတိမ်ပါပဲစက်ငင်စက်ငင်ဖြစ်နေပါပဲဆိုတော့မကြခင်မှာလည်းပဲနောက်ဆုံးစကားတွေမှာကြောက်တော့မယ်လို့တော့ယူဆပါတယ်ဟုတ်ကဲ့ပါဒါပြည်သူကပေးတဲ့မေတ္တာတွေကိုတကယ့်ကိုစူးရှနေတာတိုက်တိုင်းရှုံခွေးရေးပေါ်ပြည်ပြင်းနေရတဲ့အခြေအနေမကြခင်မှာဒီချက်ပို့ပြီးတော့အားကောင်းတဲ့သတင်းတွေအများအပြားကိုကျွန်တော်ရေးမိပါတယ်ကြားသိရမှာဖြစ်တယ်ဗျဟုတ်ပြီကျွန်တော်ဒီနေ့အဓိကပြောချင်တဲ့အကြောင်းအရာသတင်းတစ်ခုကမကွေးတိုင်းပခုတ်ဘူးမြို့နယ်ကကိုင်းရွာအကြောင်းပါအကြမ်းဖက်စစ်ခွေးတွေဝင်ရောက်ပြီးတော့ကျွန်တော်တို့ပကဖတပ်ဖွဲ့ဝင်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်ဆိုတော့အဲ့ဒီတိုက်ပွဲအပြီးမှာကျွန်တော်တို့ကိုဝင်ဆောင်ထားတဲ့အမျိုးသမီးတဦးကိုဘိုက်ကိုခွဲပြီးတော့ရဲဆက်ဆက်တပ်ဖြတ်သွားတဲ့အကြောင်းပါဒါကြောင့်ဖက်စစ်ခွေးတွေဖက်စစ်ခွေးရဲ့ဇီးအတိုင်းပဲပြုကျင်ကြပါတယ်ဆိုတော့တစ်ဖက်မှာကျွန်တော်တို့အောင်ဝဲသတင်းတွေမျိုးသိမ်းတိုက်ပွဲသတင်းတွေပြီးတော့ကျွန်တော်တို့လုံနေတဲ့စစ်စင်ရေးတွေကတော့ကျွန်တော်ရဲ့မိပါတယ်လုံးဝမစိုးရိမ်ပါနဲ့ကျွန်တော်အားလုံးကရှေ့တို့လမ်းတိုင်းလမ်းတိုင်းနေပြီးတော့တို့ခြေလမ်းတိုင်းခြေလမ်းတိုင်းမန္လေးတို့ဒါကကျွန်တော်တို့ဘလို့မှရက်တန့်လို့မရဘူးဒါပေမဲ့ကျွန်တော်တို့တစ်ဖက်မှာကျွန်တော်တို့ရသားပြည်သူတွေနဲ့ကျွန်တော်တို့ဒါအညာဒေသမှာရှိတယ်ကျွန်တော်တို့ပကပတဖွဲ့ဝင်တွေပြီးတော့သူနဲ့ပတ်သက်တဲ့မိသားစုဝင်တွေအထူးသတိထားဖို့ကျွန်တော်လေးလေးနက်နက်မေတ္တာရက်ခံပန်ကြားလိုတယ်ကျွန်တော်ဒီလိုသတင်းမျိုးတွေဆက်ပြီးတော့မကြားကျင်တော့ဘူးလက်လက်မခံနိုင်တော့
ကျွန်တော်3နှစ်ကျော် limit ကာလအထိကျွန်တော်တို့ပြင်းထန်စွာတိုက်ပွဲတွေပါဝင်ခဲ့တယ်ဆင်းရဲခက်ခဲမှုတွေအများပြားကိုကျွန်တော်တို့အတူတူကြော်ဖြတ်ကြတယ်ဒါကြောင့်ကျွန်တော်အောင်ပွဲချန်အောင်ပွဲခံရမယ့်အချိန်မှာကျွန်တော်တို့အတူတူအောင်ပွဲခံပါရစေကျောင်းရဲ့ညီကိုရဲဘော်ရဲဘက်အပေါင်းတို့ကျွန်တော်တို့အားလုံးဒုက္ခအတူတူခံစားခဲ့ရပြီကျွန်တော်ပျော်ရွှင်မှုတွေကိုလည်းအတူတူဝေမျှကြရမယ်ဒါကြောင့်ကျွန်တော်တို့ရဲဘော်တွေအကုန်လုံးအသက်ရှင်ကြံရစ်ဖို့အရေးကြီးပါတယ်ရဲဘော်မိသားစုတွေလည်းထုံကောင်းမယ်ဟုတ်ပြီပိုးဝင်စားမျိုးသမီးတဦးနဲ့ကြေးရောပါကပါနှစ်ဦးကိုဟန်စီတက်ဖြတ်ခဲ့တယ်ဖြစ်စဉ်အော်တိုဘာ19ရက်နေ့မနက်9နာရီမှာအင်အားတရာကျော်တဲ့အကြမ်းဖက်ဖက်စစ်ခွေးစစ်ကြောင်းကျွန်တော်တို့ကာဝေးတပ်ဖွဲ့ဝင်တွေရှိတဲ့ကိုင်းကြီးရွာရုတ်တရက်ဝင်ရောက်တိုက်ခိုက်ပြီးတော့ဘာကဘာတပ်ဖွဲ့ဝင်တွေနဲ့ထိပွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်ကျွန်တော်ရင်မိပါတယ်အဲ့ဒီတိုက်ပွဲမှာကိုဝင်9လရှိနေတဲ့ကျွန်တော်တို့အမျိုးသမီးဖြစ်တဲ့သူမတ်အတန်းပေါ့ဗျာသူ့နာမည်ကအတန်းဆိုတော့ကိုဝင်ငါလာလွယ်ထားတဲ့အမျိုးသမီးရဲ့ဘိုက်ကိုခွဲပြီးတော့ Uber ထုတ်ပြီးတော့မျက်နှာကိုဓာတ်နဲ့မှုပြီးတော့ရေးရဆက်ဆက်အဖြတ်သွားတာသူမသေးခင်မှာဘယ်လောက်ထိခံစားရမလဲကျွန်တော်ယူမိပါတယ်ဒါကအော်တိုဗာ18ရက်နေ့မှာဖြစ်သွားတဲ့ဖြစ်စဉ်အကြောင်းကိုကျွန်တော်ယူမိပါတယ်ပြောနေတာပါဆိုတော့အဲ့ဒီမှာကျွန်တော်တို့ဒါဒေတာခံပကဖတပ်ဖွဲ့ဝင်တွေကလည်းအတက်နိုင်ဆုံးခုကံအခက်ခဲပါသေးတယ်ကျွန်တော်အားနည်းချက်တွေဟာဘယ်အရာတွေလဲဆိုတာကိုကျွန်တော်တို့ပြုပြင်ရမယ်အမြန်ဆုံးကျွန်တော်အဲ့ဒါကိုပြင်ဆင်ရမယ်စစ်ကြောထိုးတယ်ပြီးတော့ကျွန်တော်တို့ထွက်ပြေးရတယ်ဆိုတာမျိုးကလည်းပဲကျွန်တော်တို့လုံလောက်တဲ့အကြောင်းပြချက်မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ပကဖပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ဆိုတဲ့ခေါင်းစဉ်အောက်မှာရှိနေလို့ဒီဟာမှာအခြေပြုမယ်ဆိုရင်ဒီဟာကိုအကြမ်းဖက်စစ်ခွေးစစ်ကြောင်းမရောက်အောင်ကျွန်တော်တို့ဘယ်လိုဟန်တားကြမယ်ပြီးတော့တကယ်လို့အဲ့ဒီဟာအနည်းနာကိုဖြတ်သွားရင်တော့မအဲ့ဒီစစ်ကြောင်းတစ်ကြောင်းလုံးကိုမီးဖုတ်ရမယ်ကိစ္စကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးရတာဝန်ဖြစ်တယ်ဂျွာရဲကိုရုတ်တရက်ဝင်လာတယ်ဆိုတာမျိုးကိုကျွန်တော်တို့ကတော့လုံးလုံးမလက်မခံဘူးကျွန်တော်ယူမိပါတယ်ရုတ်တရက်ဆိုတာမိုးမောကနေဖောင်းဆိုကြလာတာမဟုတ်ဘူးဒီချင်းတွေကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပကဖတွေဘလို့ပြင်ဆင်ကြမလဲဆိုတာကိုကျွန်တော်ကအတိပေးနေခြင်းဖြစ်တယ်မြေနဲ့ကျွန်တော်ကြားနေရတဲ့အညာမြေစကိုင်းမကွေးအကြမ်းဖက်စစ်ခွေးတွေကရွာတွေကိုစစ်ကြောင်းတွေဝင်လာတဲ့ရွာတွေကိုမီးရှို့တယ်ပြည်သူရွာထဲမှာရှိတဲ့ကျွန်တော်ရဲသားပြည်သူတွေကိုရဲစစ်တပ်ဖြတ်ခဲ့တယ်ရဲစစ်တပ်ဖြတ်မှုတွေနေ့စဉ်အမျှကြားနေရတာဒါတွေကကျွန်တော်တို့မကြားကျင်ဆုံးတဲ့ဒီနေ့မှကိုဝင်လွယ်ထားတဲ့ငါလအရွယ်မျိုးသမီးကိုမျက်နှာကိုဓာတ်နဲ့မှုံးပြီးတော့တက်ဖြတ်သွားတဲ့လှုပ်ရက်ဒီလှုပ်ရက်နဲ့ဒီဖြစ်စဉ်နောက်ဆုံးဖြစ်ပါစီလို့ပဲကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့မိဘတွေနဲ့ကျွန်တော်ရဲ့ဗီဒီယိုကြည့်နေတဲ့ကျွန်တော်ဓမ္မပတ်တော်သားရဟန်းတစ်ခုလုံးကလည်းဒီလိုမျိုးသတင်းကိုလုံးလုံးမှကြားချင်မှာမဟုတ်ဘူးဗျဆိုတော့ညာမြေမှာရှိတဲ့ပါကဖနဲ့ပါပါတပ်ဖွဲ့ဝင်ရဲဘော်ရဲဘက်ညီကိုပေါင်းတို့ကျွန်တော်စူးစီးပါညီညွတ်ပါကျွန်တော်တို့သတင်းကိုကျွန်တော်တို့စေရေးသတင်းတွေကိုလက်ဦးရယူဖို့လုပ်ပါထောက်လန်းမှုတွေကိုအမြဲတမ်းထားပါပြီးတော့ခြေရလုံးဂျုံခြေတွေကို24နာရီအမြဲမပြတ်ပြင်ဆင်ထားပါပြီးတော့လေကြောင်းရံကာကွယ်ရေးအနေနဲ့ဂျာဘက်ထောက်လန်းရေးအစီအစဉ်တွေကိုချမှတ်ထားပါဒီမျိုးမျိုးရဲ့အေရီယာမှာရှိတဲ့ကျွန်တော်တို့တပ်ဖွဲ့ဝင်အကုန်လုံးအသီးသီးကိုမဟာမိတ်ဖွဲ့စည်းထားပါဆိုတော့ဒီလိုအခြေအနေကျွန်တော်ကဒါကိုအပြစ်မြင်လို့ပြောနေတာမဟုတ်ဘူးအကြမ်းမဖက်စစ်ခွေးတွေရဲ့လှုပ်ချင်တိုင်းလှုပ်ရမ်းချင်တိုင်းရမ်းကျွန်တော်တို့ဘလူးတောင်လို့ခွေးတောင်လို့ရဲဆက်ဆက်လှုပ်ပြသွားတာတွေကိုကျွန်တော်တို့ထပ်ပြီးတော့မကြားချင်တဲ့အတွက်ပါဟုတ်ပြီကျွန်တော်ရေးမိပါတယ်အဲ့ဒီအမျိုးသမီးကပကပခေါင်းဆောင်ရဲ့ဇနီးဖြစ်မှန်းသိလို့ရွေချက်ရှိရှိနဲ့အကြောက်တရားတွင်းတဲ့ပုံစံမျိုးလုပ်သွားတာဆိုတော့ဘလို့ပဲဖြစ်ပါစေအရှင်ဖမ်းမိတဲ့ဘိုက်ကြီးတဲ့ကိုဝင်ဆောင်အမျိုးသမီးကိုအခုလိုမျိုးလုံသွားတာဘလောက်တောင်ရက်ဆက်ရုပ်မာသွားပြီလဲဒါကြောင့်ကျွန်တော်ပြောတာကျွန်တော်မျိုးရွာတွေမှာစစ်တလင်းဖြစ်သွားရင်ကျွန်တော်တို့၅နှစ်အတွင်းမှာအဲ့ဒီရွာအဲ့ဒီမျိုးထက်တောင်ကျွန်တော်တို့စောက်လို့ရတယ်စောက်လဲစောက်နိုင်တယ်ဒါပေမဲ့စစ်ကြုံဘွားနဲ့
နှစ်ပေါင်း50အတွင်းမှဘလူတွေတော့ကျွန်တော်တို့အခုလိုလောက်ရမျိုးတွေအခုလိုဖြစ်စဉ်မျိုးတွေထပ်ပြီးတော့ခံကြရမလဲကျွန်တော်ရဲ့မိဘတွေစဉ်းစားပါဒါကြောင့်ကျွန်တော်ကအမြဲတမ်းဒါတရောင်းရဲ့သတင်းတွေတင်ဆက်မှုတိုင်းမှာကျွန်တော်လက်ရှိအခြေအနေဟာမြို့ပြဆက်စင်ရေးတွေနဲ့အရေးကြီးဆုံးသောကာလဖြစ်နေပြီကျွန်တော်တို့ပြည်သူအကုန်လုံးကျွန်တော်နဲ့အတူတူရုံးရမဲ့အချိန်ဟုတ်ပြီဒီလိုမျိုးရဆက်ချုပ်မှာမှုတွေဟာကျွန်တော်တို့အားနည်းချက်တွေကြောင့်လားကျွန်တော်ဒီလိုဖြစ်စဉ်မျိုးတွေကကျွန်တော်တို့အညာမြေမှာဘာကြောင့်မကြမကြဖြစ်နေတာလဲဆိုတာကိုလေအညာများရှိတယ်တပ်ဖွဲ့ဝင်တိုင်းတပ်ဖွဲ့ဝင်တိုင်းအကုန်လုံးတာဝန်ရှိတယ်အကုန်တာဝန်ရှိတယ်စကိုင်းမကွေးအကုန်တာဝန်ရှိတယ်ဒါကကျွန်တော်တို့အညာမြေဖြစ်တယ်ဆိုတော့ဒီနေရာမှာဖြစ်သွားတယ်ငါနဲ့မဆိုင်ငါတပ်ဖွဲ့နဲ့ငါတပ်ဖွဲ့မမဟုတ်ဘူးငါတပ်ဖွဲ့ဝင်ပြီးသားလို့မဟုတ်ဘူးဒီရွာငါရွာမဟုတ်ဘူးပြောလို့မရဘူးအဲ့တော့အဲ့ဒီရွာမှာရှိတယ်အဲ့ဒီဒီရွာဖြစ်သွားတယ်ဆိုရင်အဲ့ဒီမှာတာဝန်ယူထားတဲ့သူတွေအကုန်လုံးတာဝန်ရှိတယ်အဲ့တော့ non chain မှာပူးပေါင်းဆောင်ရွက်မှုအတွက်ပြင်ဆင်ဖို့လိုတယ်ပြီးတော့ကျွန်တော်ရှေ့မှာပြောသလိုမျိုးစည်ရည်သတင်းကြိုပြီးတော့တိဖို့လိုတယ်ပြီးတော့ထောက်လန်းရေးတွေကိုလည်းကျွန်တော်အဆက်မပြတ်ထောက်လန်းဖို့လိုတယ်ကျွန်တော်ညီကိုတို့ကျွန်တော်တော်လန်ရေးရဲဘော်တွေကတောက်လျှောက်ပြင်းပြဆင်းခဲ့တာတွေအများကြီးကျွန်တော်ထပ်ပြီးတော့ပေးဆက်စရာအကြောင်းမရှိတော့ဘူးကျွန်တော်အောင်ပွဲတွေကိုအတူတူရယူဖို့ကျွန်တော်အတိပေးနေခြင်းဖြစ်တဲ့သတိပေးနေခြင်းဖြစ်ပါတယ်ဟုတ်ပြီဒီနေ့ညီကုန်းတို့စကားကိုကျွန်တော်ဝမ်းသာဂုဏ်ယူစကားဖြစ်ကျွန်တော်ပြောချင်ပါတယ်အဲ့ဒါကတော့ဒင်းလာကြီးတိုင်စစ်စင်ရေးစည်ရည်သတင်းလေးဖြစ်ပါတယ်ဗျဟုတ်ပြီကျွန်တော်ကအရှင်းမှာမကွေးတိုင်းပခုတ်ပူမှာဖြစ်သွားတဲ့အကျန်းဖက်စစ်ခွေးစစ်ကြောင်းဝင်လာတဲ့အချိန်မှာတုံ့ပြန်မှုနဲ့ကျွန်တော်ဒင်းလာကြီးအတိုင်းတွေကိုဝင်လာတဲ့စစ်ကြောင်းစည်ရည်တဲ့နဲ့ကျွန်တော်ရှင်းပြပြီးပြောတာတော့မဟုတ်ဘူးဒါပေမဲ့တည်တည်တိထိုက်တယ်ဆိုရင်ကျွန်တော်ရဲ့မိဘပြည်သူကိုကျွန်တော်အသိပေးမှာဟုတ်ပြီကျွန်တော်ညီကုန်းတို့ပြောမဲ့တင်းကလည်းပဲတင်းလိုက်ကြီးကျွန်တော်တို့ပလောမှာရှိတယ်အမှတ်၈လမ်းမကြီးပေါ်မှာဖြစ်သွားတဲ့တိုက်ပွဲတင်းမှာဟုတ်ပြီကျဲရွာနဲ့မီးလောင်ချောင်းရွာဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်ဖက်စစ်ခွေးစစ်ကြောင်းတစ်ကြောင်းလုံးအကုန်လုံးပွာကူးခွေးတေဝတ်တေတီပြီးချင်းတော့မရလိုက်ကျွန်တော်ရင်မိပါဒါကငါတို့နေရာမင်းတို့စစ်ခွေးတွေအတွက်နေရာမရှိဘူးဝင်လာတဲ့ခွေးရငစနူကောင်းတွေတကောင်းမှလှည့်ပြေးဖို့တော့အချိန်မရအောင်ကျွန်တော်ရင်မိပါအဲ့ဒီစစ်ကြောင်းတစ်ကြောင်းလုံးအင်အားတရာဝင်းကျင်ရှိတဲ့ခွေးဆုပ်ဖွားတွေအကုန်လုံးတကောင်းမှအချိန်မရှိပါကြောင်းအဆက်ပြေလို့ပေါ့ဗျာအဆက်ပြေအဆက်ပြေအနေနဲ့ water flu မိုးကအစိမ်းလေးတွေတော့ကျွန်တော်တို့ဖုံးအောင်ပေးထားပါတယ်ဆိုတော့ဒီလိုအခြေအနေမှာကျွန်တော်တို့ KNU နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းဆောင်ရွက်ခဲ့တဲ့အောင်ပွဲသတင်းဆိုတော့ဒင်းလိုင်းနဲ့ပတ်သက်တဲ့ကျွန်တော်ရဲ့ညီကိုမိသားစုတွေမပူပါနဲ့လို့ကျွန်တော်ပြောခဲ့ပြီးသားကျွန်တော်နေရာတိုင်းမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိတယ်စကြောင်းထိုးလာမယ်ကျွန်တော်နေမီတွေကိုဝင်လာမယ်ဆိုရင်ကျွန်တော်တို့ကောင်းကောင်းသိတယ်ပြီးတော့ဘယ်နေရာမှာဘယ်လိုတောက်ပြန်ရမလဲဆိုတဲ့စစ်စင်ရေးကိုလည်းကျွန်တော်တို့ရေးဆွဲပြီးသားအဲ့ဒီကောင်တွေတက်လာတဲ့လမ်းကြောင်းအဲ့ဒီကောင်တွေဆုတ်ခွာမယ်လမ်းကြောင်းကိုလည်းကျွန်တော်တို့အားလုံးပြင်ဆင်ပြီးသားအဲ့ဒီကောင်တွေပြေးမယ်ဆိုရင်ဇေပဲခွေးတူပေါက်တောင်မှနေရာမလက်မရှိစေရဆိုတဲ့စည်ရေးမဟာဗျူဟာစီမံချက်ရေးဆွဲပြီးသားကျွန်တော်ရဲ့ညီကိုပေါင်းတို့အကြမ်းဖက်စစ်ခွေးဟာကျွန်တော်တို့ကြေးရွာအတွေ့ကိုကျွန်တော်တို့မြို့တွေကိုဝင်ပြီးတော့လုတ်ချင်တိုင်းလုတ်ခွင့်မပေးပါနဲ့တော့ဆိုတော့ဒီချင်းတွေကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးဒီပြုစင်ချင်းမိမယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့မိဘပြည်သူတွေလည်းဒီနေ့ကျွန်တော်တင်ပြခဲ့တဲ့သတင်းတွေကိုအားရနှစ်သက်မယ်လို့မျှော်လင့်ပါတယ်ဗျနောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကျွန်တော်စူးစမ်းနေပါတယ်လက်နေပေးစစ်ပေးကပင်းနဲ့အေးဘေးကြောက်နေတယ်ကျွန်တော်နိုင်ငံအတွင်းမှာရှိတဲ့မိဘပြည်သူရဲဘော်ရဲဘက်တအူးချင်းစီတိုင်းဘေးရင်နဲ့ကင်းရှင်းပါကြောင်းလေးလေးနက်နက်ဆူတောင်းရှင်းနေကျွန်တော်ရဲဘော်ရှမ်းလေးပါခင်ဗျ